现在之类，你是勇敢呀，你开开呢。那也不是有伤心的。今天我Marie 国家宝爷国宴请国宴一位李亚努巴图爱听说李皮的 I got you 的心里 MTV 爱你吧爷Marie 我变成亚西的我呢特别卡变妈妈得要提出那那所以他吧 OK MTV 我的华为 page 卡来点没 Marie page 卡来点没 Marie 混账他吧好ဆိုတော့ဒီနေ့ပထမဆုံးရိုက်တဲ့နေ့မှာကျွန်တော်မယ်ရီနဲ့စာရိုက်တယ်ဒီညပိုင်းကြလို့ကတော့ကိုကြားတို့ပြီးတော့ကိုချန်ရေးဘင်းတို့ကိုရန်ချန်တို့နဲ့ရိုက်ဖို့ရှိပါတယ်ဟုတ် post production နဲ့ကျွန်တော်လုပ်ရအောင်ပါဆိုတော့ January လကုန်ပိုင်းတော့ကြာကျွန်တော်တင်ပါမယ်ရှင်ဟုတ် Is it young girl ya de keke ne ja bu na phyan dai ma so rim shi do bu so la asin di de ha free bu ma shi so de me so so asin tachin ကျွန်တော်ကြီးကြလာတဲ့အချိန်မှာတချင်းရဟိုဟာကျွန်တော်မူနေလဲကိုင်းနေအဆင်ပြေကျွန်တော်လည်းအဲ့လိုမျိုး motivation ပေးတဲ့အချင်းမျိုးတွေဟိုရိုက်ချင်ရအောင်နော်ရိုက်ချင်ဆိုတော့ quality ကြာနေရိုက်ဖြစ်သွားတာပေါ့ပုံဖော်လိုက်ပုံစံမျိုးလဲဆိုတော့တချင်းကပထမအဆုံးသူတို့တွေစိတ်ညစ်နေ environment တစ်ခုစီမှာစိတ်ညစ်နေတဲ့ပုံစံလာမယ်အဲ့စိတ်ညစ်နေရင်ကနေမှတခြားလိုမျိုးဟိုဘယ်လိုပြောမလဲဟိုဒီတစ်ခုအရာတစ်ခုသူတို့တွေ့သွားတယ်အဲ့အရာသူတို့တချင်ရင်းခေါ်သွားတာပေါ့နော် tracking လောက်သွားတာအဲ့အရာလိုက်သွားရင်ဒီမှာနောက်ဆုံးမှသူတို့ဘာတွေ့လဲဆိုတော့အဲ့ဟို creative ဖြစ်သွားတာcreative idea ပြီး creative idea ရသွားတယ် inspiration တွေကောင်းသွားတယ်ကောင်းသွားပြီးသူတို့တွေအမှပြန်ပြီးပေါင်းစည်းမိပါပြီးတော့ game session လေးဖြစ်သွားတာလည်းတခြား Huawei ရဲ့လုပ်တဲ့ပုံစံမျိုးတွေနဲ့မတူဘူးကျွန်တော်တို့ဒါပထမဆုံးအချင်းစပြီးတော့ထုတ်တာဒါပထမဆုံးပဲဆိုတော့ဒီညီမပြည်အတွက်ပေါ့နော်ဒါပထမဆုံးကျွန်တော်တို့လုပ်တယ်ပြီးတော့တကယ်အမှုပညာရှင်တကယ်နာမည်ကြီးပေါ့နော်တကယ်လူကြိုက်များတဲ့လူတွေကျွန်တော်တို့လွတ်လွဲလုပ်ခဲ့တယ်တချင်းရတယ်တော်တော်ကြီးကိုကောင်းတယ်ပြီးတော့ဟာဒီကို MTV ကလည်းအမှန်တိုင်းပြောရင်ဘာနဲ့မှမတူတဲ့ style မျိုးပေါ့နော်ဆိုတော့ကြာတော့ဟိုသူတို့အားပေးပါပေါ့နော်အဲ MTV ကိုလည်း